ကဲဒီနေ့ကကျွန်တော်အနေနဲ့ဒီရင်ခုန်စရာတော့များတဲ့နေ့ပေါ့နော်ရင်ခုန်စရာများတဲ့နေ့ဆိုတာပရိသတ်ရောပြီးတော့ပြည်ရရှိပါဝင်တဲ့စကားတွေမှာရော nomination တွေမှာကားတွေအများဆုံးပါဝင်တဲ့နေ့လို့ဟိုပြောရင်ရပါတယ်အဲ့အတွက်ဟိုပရိသတ်နဲ့အတူကျွန်တော်လည်းရင်ခုန်နေမိပါတယ်ဒါပေမဲ့စုကိုတော့ကျွန်တော်အဆုံးစွန်ညီမျောလင်းထားတာပြောလို့မရှိပါဘူးဘလို့အခြေအနေမျိုးပဲဖြစ်လာကျွန်တော်အနေနဲ့အဲလက်ခံနိုင်တဲ့နေသားရှိပါတယ်ကျွန်တော်တို့ကအပြင်းအနေကြည့်ပြီးတော့အဝေဘန်နာချန်ပြူတာအရင်လွယ်ပါတယ်တကယ်ထက်တဲဝင်လှုပ်ကြည့်တဲ့အခါမှာမမြင်နိုင်တဲ့အခက်အခဲပေါင်းများစွာတော်တော်များများရှိပါတယ်အဲ့တော့ဒီလိုအခက်အခဲတွေအားလုံးကိုစိတ်မညစ်ဘဲနဲ့မငြီးမညူလှုပ်ပေးနေကြတဲ့တာဝန်ရှိတဲ့လူတွေအားလုံးကိုကျွန်တော်အနေနဲ့အရင်ကျေးဇူးတင်ပါတယ်စိတ်ရှော့ထားပါတယ်အာအရှင်းဆုံးပြောရရင်တော့ဒါအမှုပညာရှင်တွေကြီးပဲပေါ့နော်စီးရုံးကလည်းကြီးမှုကျင်းပတဲ့ပွဲဖြစ်တဲ့အခါကျတော့ဒီစုစည်းညီညာနဲ့အမှုပညာရှင်တွေတက်ရောက်တဲ့ပွဲကိုတက်ရတာကကျွန်တော်အနေနဲ့ဂုဏ်ယူနေမိပါတယ်နောက်တစ်ခုကတော့ဒီပါဝင်တဲ့အမှုပညာရှင်တွေအကုန်လုံးပေါ့နော်ကျွန်တော်တို့ရင်ခုန်ရမယ့်နှစ်ခမ်းမရခက်တဲ့နှစ်တစ်နှစ်လို့မြင်မိတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ကျေနပ်နေမိပါတယ်ခင်ဗျာပေးတဲ့တွေအားလုံးကိုရန်ကျေးဇူးတင်ပါတယ်ခံမှန်းပေးကြတဲ့အတွက်ရစေခြင်းကြတဲ့အတွက်ပေါ့နော်ကျွန်တော်တို့အရန်ကိုတန်ဖိုးရှိပါတယ်ဟုတ်ကဲ့ဒီနေ့အကယ်ဒမီအရွှေချစ်စီရောနေပြီးတော့ပြရချင်းနဲ့ပေါ့နော်ဒီနေ့တော့ပြီးပါဦးစူဇာပန်းစားလှုပ်ထားတယ်စီရနာပါပါလှုပ်ထားတယ်ဆိုတော့ကျွန်တော်အနေနဲ့အကျွင်းမဲ့ယုံကြည်ပါတယ်အာဒုတိယကိုဝင်နေတက်ဆိုတော့ဒါလေးကတော့ဒီနေ့ကတော့ထူးထူးခြားခြားလေးပါပဲဟုတ်ဟုတ်ကဲ့ပါဒီဘက်မှာလည်းဒီစိတ်ခံစားမှုရှိတယ်စိတ်ခံစားမှုကတော့ဟောပေါ့ပျော်လဲပျော်ပါတယ်နောက်ပြီးတော့စိုးရိမ်မှုလည်းရှိပါတယ်စိုးရိမ်မှုဆိုတာတော့အဲ့လိုတခြားတော့မဟုတ်ပါဘူးဟိုနည်းနည်းသတိထားနေရတာပေါ့နော်ဟိုဘာမှမရှိရတော့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါနဲ့သွားလို့ရတာပေါ့အခုကတော့နည်းနည်းလေးသတိထားရတာပေါ့โอเคပါအခုအတွက်ပေါ့အမရဲ့ဒီ game နဲ့ပတ်သက်ပြီးတော့ညဒီလိုဆန္ဒလေးရှိတယ်ဗျအခုအတွက်ပရိသတ်တွေကလည်းအများကြီးဟိုနေနေပြနေကြတယ်ဆိုလို့ဟုတ်ပရိသတ်ကိုအဲ့လိုမျိုးမဲပေးတဲ့အတွက်ကိုတော့ကျေးဇူးအများကြီးတင်ပါတယ်ဒါပေမဲ့စိတ်ကတော့ short ထားပါတယ်သူ့အတွက်လည်းစိတ် short ထားပါအာဟုတ်ကဲ့လေရင်တုံနေပါတယ်ရင်လည်းခုန်နေပါတယ်လို့ပါပြီပရိသတ်ပြပြောချင်တဲ့စကားပါဖြစ်နေပရိသတ်တွေဆူတောင်းတဲ့အတိုင်းလဲဆူတောင်းပေးထားတဲ့အတိုင်းဖြစ်ချင်ပါတယ်လို့ပြောချင်ပါတယ်။ဟာ live တက်နေတော့ဟုတ်ပရိသတ်တွေနဲ့ထပ်တူထပ်မြက်ကိလည်းရင်ခုန်နေပါတယ်လို့နာမည်ကြီးနေရာတော့ဒီဗာလဲအမတ်တမွန်မတ်ဥဝဲကိကိမခိုင်လေးတို့လေးရောက်ပေါ့နော်။အဲ့တမမှာကိုစက်ကတော့အကုန်လုံးရသေးတယ်မှာရဲမခိုင်လေးကလည်းမိုးစက်ငယ်ငယ်လေးကနေပြီးဟိုအပေးလာတဲ့ဥပညာရှင်ကြောင့်ဖြစ်တဲ့အတွက်သူ့ကိုလည်းရသေးတယ်မှာရဲအကုန်လုံးရသေးတယ်မှာရဲဒါပထမဆုံးချိန်ပေါ့ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့ရုပ်ရှင်စီးရုံးကစတင်ပြီးတော့လှုပ်ရတဲ့ပွဲဖြစ်တယ်ဆိုတော့ကိုလောကသားတွေရဲ့စီစီလှုပ်တဲ့အလုပ်ကိုဂုံပြုတ်ဖို့လိုအပ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီတော့ကျွန်တော်တတောင်းတနေရာကနေဝင်ပါတာပါဒီပွဲကိုအဖွဲ့တွေပဲလို့နှုပညာသမားတွေပဲတည်တက်လှုပ်ရတယ်ဆိုတော့အရန်ကိုပျော်ရပါတယ်ဟုတ်ဟုတ်အရန်လည်းပီတိဖြစ်ရပါတယ်ဟိုကျေနပ်ပါတယ်ရှင့်အဲကျွန်တော်ရဲ့မြင်လေးကတော့ဒါကတော့ဟိုပေါ့နော်တကယ်ကိုတော့ဝါရင်နဲ့ဟိုပုံကိုကြီးတွေပညာရှင်ကြီးတွေကဟိုတတ်မှတ်ပေးပြီးတော့ပေးထားတာဆိုတော့လည်းအကောင်းဆုံးဟိုဖြစ်လာမယ်လို့တော့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့အာကြားတာကတော့မအုပ်ဝဲကြားတယ်ပြီးတော့ဥမုတ်ဆွေကြားတယ်ပြီးတော့မခိုင်လေးလည်းကြားတယ်အဲပြီးတော့မင်းသားထဲမှာဆိုတော့ကိုနေတိုးရဲ့အဲဦးပြည်တီဦးရဲ့ပေါ့နော်ဟုတ်ကဲ့အားလုံးတို့ရင်ခုန်ပါတယ်ချောတော့အကုန်လုံးပေါ့နော်ဘသူဝဲရရကိုနုမြောင်မောင်တို့မတွေအားပေးဖို့တက်လာတာပါကယ်မရီပွဲတိုင်းတော့ကျွန်တော်တက်နေကြပါပဲသို့တော့ဒီနှစ်ကအထူးပေါ့ဗျာဘာပြောလို့လဲဆိုတော့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကိုလွတ်လပ်တဲ့အဖွဲ့အစည်းတစ်ခုအနေနဲ့ဖြစ်မြောက်လာဖို့ကြိုးစားခဲ့တဲ့လူတယောက်အနေနဲ့မြန်မာရုပ်ရှင်စုထူးချွန်စုကိုတကယ်ကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဝင်အမှုပညာရှင်ကြီးများကအတတ်ပညာရှင်ကြီးများရဲ့သဘောနဲ့အစည်းအဝေးပေးနိုင်ဖို့တနည်းအားဖြင့်ရုပ်ရှင်အစည်းအရုံးကနေပေးရနိုင်တဲ့ပွဲကြီးဖြစ်လာဖို့ကိုကြိုးစားခဲ့တဲ့လူတယောက်အနေနဲ့ဒီပွဲကိုတကယ်ကိုဂုဏ်ယူစွာနဲ့တက်လာတာပါ Academy ဆိုတော့ကျွန်တော်တို့ညသမားတွေကအားလုံးကမျှော်လင့်ကြတဲ့စုလေးတစုဖြစ်တဲ့အတွက်ဒီလိုပွဲမျိုးတက်ရတဲ့အတွက်ကျွန်တော်လည်းဂုဏ်ယူမိပါတယ်ဟုတ် Okay ပါဒီ Academy ရရုပ်ရှင်စီရောကနေပြီးချင်းပြေးပေးမယ်ပေါ့ပါ။ညီမအမေလေးပြောပြပါဦး။ကောင်းပါတယ်ဟုတ် Academy ဆိုတော့ဟိုအမှုပညာရှင်တိုင်းရဲ့ဟိုမျှော်လင့်ချက်လေရေခုံတဲ့အဲ့တော့ကျွန်တော်လည်းဟိုကိုမရပေးမယ်လေစီနီယာတွေရမယ်အဲဘယ်သူတွေရမယ်ဆိုတော့မသိသေးဘူးပေါ့နော်အာစီနီယာတွေအတွက်ပို့ပြီးတော့ရင်ခုန်ပါတယ်ဟုတ်ကဲ့အမကျိုက်တဲ့သက်ကလည်းရသေးခြင်းနဲ့သက်ကောင်လေးသေးကောင်လေးရှိရဆိုတော့ပြောပြပါဦးဗျာအကောင်လုံးတော့ရသေးခြင်းပါတယ်မခိုင်ဆိုအထူးသဖြင့်မခိုင်ပါတော့ဒီနေ့တော့ဟိုနေရာလေးလည်းပြောင်းလဲရှိတယ်ပြီးတော့တည်တည်ချာချာလေးလည်းလှုပ်ထားတယ်ဆိုတော့မူလေးလည်းတည်တည်ချာချာလေးလှုပ်ထားမယ်လို့ပြောလိုက်ပါတယ်ဟုတ်အရင်ခုန်ပါတယ်ဟိုအရင်နှစ်တရားနဲ့မတူဘဲနဲ့အခုရုပ်ရှင်အစည်းအရုံးကပေးတယ်ဆိုတော့ပို့ပြီးမှတော့တာဝန်ကြီးတာပေါ့နော်အားလုံးကကိုယ်မောင်နှမအရန်ကိုရင်းနှီးကြတဲ့လူတွေပဲဖြစ်နေရဆိုတော့ပတ်မလိုက်ခြင်းပေါ့နော်အဲကြားရတော့မကကိကလည်းကြားရပြီးတော့မဝဲလည်းကြားရပြီးတော့ကိုနေတို့တီတီကိုဝိုင်းလည်းကြားရ
ဟုတ်ပါတယ်ကျွန်တော်တို့ရုပ်ရှင်စီးရုံအနေနဲ့ပေါ့လေလှူထားကြတာပါ။ဟောမှာနောက်နေ့နောက်နေ့တည်းတည်းဒီတဲ့ပို့ပြီးတော့ထူကြအောင်လို့တော့ဝမ်းမှုပြီးလှူဆောင်ကြမှာ။ အဲ့အနုပြင်ရတမားတွေအတွက်တနေ့တစ်ခါမျောလင်းရတဲ့ပွဲထူချရတဲ့ပွဲလဲမှာကိုယ်ရင်သွေးလေးကိုပိုက်ထားပြီးတော့လာရတဲ့အတွက်ဟိုတမျိုးဝမ်းသာပါဝမ်းသာပါတဲ့ဖြစ်ဖြစ်ရပါတယ်။အမှန်တမ်းပြောလို့ရှိရင် ဒါဆိုရင်ခုလုံးပေါ့နော်ဟိုပထမရရမလဲဟိုကိုယ်ကရင်ပြီးထားကြပြီလေအဲ့မဲ့အဲ့လိုပေါ့နော်ဒီ official academy ကဒီနေ့အရင်ရင်ခုနဲ့ကိုပိုင်းအတွက်ပြီးတော့ဟိုဟာအဲမခုမင်းသားမင်းသမီးတွေမှာလဲ nominee ပါတဲ့လူတွေကအဲ့လိုထိတ်တန်းတရုပ်ဆောင်နေပြီပဲလေအရင်များရယ် nominee တွေကတိနေ့ကအဲ့ဒီတို့တော်လည်းရင်ခုန်လဲဟုတ်အာရန်ပြောပါရန်ပြောဆိုတာဒီကိုညွှန်ပညာရှင်ကြီးကိုမောင်နှမတွေမတူရမလဲပေါ့နော်တို့တော်လည်းရင်ခုန်တို့တော်လည်းပြောပါတယ်ဟုတ်အရန်ကိုရင်ခုန်နေပါတယ်အကောင်တော့ခုမင်းတို့မခိုင်သိကြီးတို့ရန်ရသေးခြင်းနဲ့ပြီးတော့ဒီနေ့ကြားထားတဲ့သူတွေလည်းအကောင်တော့ကိုကြီးကိုမောင်နှမတွေကိုညရသေးခြင်းပါတယ်ခက်ခက်လည်းကြားထားတယ်မညာသေးကြဘူးရသေးခြင်းနဲ့အာမ
ကိုမိသားစုကပြုလုပ်တဲ့ပွဲလေးကိုဒါမိသားစုစိတ်တက်နဲ့ဒါလာတက်ရတဲ့အတွက်လည်းအများကြီးကျေးဇူးတော်ပါခင်ဗျ။ဟုတ်။မိဆိုတော့လူတိုင်းလိုချင်ကြတဲ့ပန်းနိုင်တစ်ခုပေါ့နော်။မျော်မှန်းချက်တစ်ခုပေါ့။အားလုံးကလည်းလိုချင်လို့စူးစမ်းနေကြတယ်။အဲ့အတွက်ခင်ဗျလည်းအခွင့်အရေးရတယ်ဆိုတော့စူးစမ်းပြီးယူချင်ပါတယ်။ဆပ်ပိုတွေကဆိုရင်မခိုင်လေး၊မသိင်ကြီးထွန်း။ဇက်ဆောင်တွေကဆိုလို့ရှိရင်မဥဝဲခက်ခက်မျိုးသားစစ်ဆောင်တွေအရဆိုလို့ရှင်တော့ကိုပြည့်တည်ဦးရဲ့အဲဓမ္မဘုတ်ကိုနေတူရဲ့ပေါ့နော်ကြားပါတယ်အဓိကတရားဖြစ်တာအကိုပြည့်သက်တွေအတွက်ကြည့်တဲ့အခါကျတော့အကိုရဲ့ပေါ့နော်ညီတွေညီမတွေအကိုဇာကားတွေကပါဝင်တဲ့လူတွေကိုဂုဏ်ပြုခွင့်ရအောင်ကိုတက်ရောက်လာခြင်းဖြစ်ပါတယ်အာအကုန်လုံးကြိုက်တယ်အားလုံးအမှုပညာအချင်းချင်းဆိုတော့လေအကုန်လုံးအားပေးပါတယ်ဟုတ်ဘာပြောလဲကိစူတောင်ပဲနေပြိသက်တွေကျေးဇူးတင်ပါတယ်လို့ပဲပြောချင်ပါတယ်ကိလည်းရမ်းရင်ခုန်ပြပါတယ်လို့ကျွန်တော်နဲ့အလုံးလုံးနေတယ်ကျွန်တော်တို့အက်ဒီတာကိုညာဝင့်ဆိုတာရှိတယ်သူကကျေစင်မော်ကောမှာဟို edit လုပ်ထားဆိုတော့ကျွန်တော်သူ့တမနဲ့လုံထိုင်စနေတာသူ academy ရကျွန်တော်တို့ဟင်းကောင်းချက်ကျွေးမယ်လို့ပြောပါတယ်ဟုတ်အစီအစဉ်ထားရကောင်းပါတယ်ဟို light နေလဲရမ်းလာတယ်တခုပဲပူတယ်ကျောင်းတော့မခုံဟိုကုနာတော့တခါခုံလိုက်တယ်အကူကကိုနှလုံးခုံတာများတော့ဟိုဟိုပေါ့နော်အမောဖောက်တာလားပါလားမသိဘူးလဲလို့ထင်တယ်ကျွန်တော်တို့ရင်မခုံပါဘူးဒီတိုင်းမခုံဘူးပြောလဲဟိုဟာတာနဲ့ပေါ့နော်ပတ်သက်ပြီးတော့ academy စုပေးသင့်တယ်လို့ဒီနေ့နေချားတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုအခြေအနေရှိနေလဲအမထင်းလို့ဟိုရလေမင်းသားတွေကပဲအဓိကသရုပ်ဆောင်တွေကဇက်ဖို့နေရာနေပါကြတာဆိုတော့ဟာတာစုရလေသူတို့တွေပဲရဖို့များပါတယ်ကျွန်တော်တို့ဇက်ဖို့စစ်တွေရဖို့သိမ့်မလွယ်ပါဘူးဟုတ်ကဲ့ဒီနေ့ကရုပ်ချင်းစီရောဒီလိုအချင်းချင်းပြင်မဲ့ပေါ့နော်အခုလည်းအမြင်လေးပြောပြပါဦးဟောပြောင်းလဲသွားတယ်ဗျဟိုတော်တော်လေးပြောင်းလဲသွားတယ်နေရာပြောင်းသွားတယ်ကျွန်တော်တော့ဒီတိုင်းပဲထင်တယ်တိတိကျတော့ဘာမှမသိသေးပါဘူးအခုမှရောက်လာတဲ့အတွက်ဒါမဲ့နေရာအစ်စ်နဲ့ဟိုပြင်ဆင်မှုပုံစံအစ်စ်နဲ့ဆိုတော့အတွေ့အကြုံရောအရသာရောအစ်စ်ပါပဲအဲဟိုကျင်းခုံဖို့လည်းကောင်းပါတယ်